ကောဇာတဂရေ1216ခုနှစ်2022ခုနှစ်ယုံလပြီးကျော်6ရက်2016ခုနှစ်စွန်လ16ရက်ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်သာသနာ့ရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသာမုဒ္ဓိရိဗိမာန်တော်အတွင်ဆင်းရဲခြင်းပပြုလုပ်အပ်သည့်သာသနာ့ပူဇာမြတ်မင်္ဂလာတရားလှူတော်ဓမ္မသဘင်အခမ်းအနားနိုင်မင်္ဂလာတောင်ညွတ်မြုပ်နှင့်မင်္ဂလာစေမိဘဘုရားဆွေမျိုးများနှင့်ဥတ္တင်စိုးတော်အားယေရှုရဲ့ဒေါ်လခင်မိသားစုကိုကျော်သိန်းစေဆိုင်၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း 44ဒီနေ့ညတပါးသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုဂါတိကျွဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတ္တဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တော်ဒိဋ္ဌကရာနိ ခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပဂေါတိဟိပိဂရေကဘာအေအတွက်တင်ကြတို့ဖြင့်တော်လဲအဘယ်မယံရွတ်တဲ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏီဥစ္စာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွေညီဟုကျက်တိထဝေငါးသွဲအစုအလုံးခဲရင်သောမူရုကိုကရွန်တော်ဖျားဖြင်းရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်ဖြစ်ခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မှင်းသောကတောဘဝတဏ္ဍံချိန်ဖျားစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တတတဝါမြရင်ဝေသာကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတန်တနာတတဝိနည်းမြာစွာတတဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြော့မံကိုလျော၍ ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း 44 လောကသားလို့ဆိုရဲထဲမှာဘုရားမြတ်စွာနဲ့အယူဝါဒမတူညီကြတဲ့ဘာသာကြားပုဂ္ဂိုလ်တွေဟာလဲဘုရားမြတ်စွာရဲ့လက်ထက်တော်အခါကာလမှာမြောင်များစွာရှိတယ်ခေပြိုင်ထွန်းကားနေတဲ့အယူဆအတွေးခေါ်အဲ့ဒီခေတ်ကစလုံးနဲ့ပြောမယ်ဆိုရင် အဓိမုတ်တိပရလို့ခေါ်တယ်သူတို့ရဲ့နှလုံးသွင်းထင်ရမြင်ရာတွေကိုဖော်ပြတဲ့စကားလုံးတွေကိုအသုံးပြုပြီးတော့အယူဝါဒအမျိုးမျိုးကိုတီထွင်ပြီးတော့ဟောပြောနေကြတယ်မြတ်စွာဘုရားမပွင့်မိခင်ပဲဘုရားလိုအမြေခံပြီးတော့ ဘာသာယူဝါဒတွေကိုဟောပြောနေတဲ့ပုဂ္ဂိုလ်တွေဟာစာပေကျမ်းကမှာ
Mama Dada Pobya Tararo Chao Ushi Debo Da Tinshare Poguri Nine Pobya Rapsit The Cha Pada Yuara Shire Poguri Le Yam Yaswa Shire Po Eritame Purana Kadava Surale Now like now by Chayani Alumyare Padahi Konso, the Ube. Duaro Agriya Wara Hore. Duara Yap Yomese, no. Gudo Audo Sura, Machu, Machilo, Lolo Miahu. Lole Agudo Sura Machipu, Lole Gudo Sura Machipu, Lo. Ti Wara go, Hopio de Boko. Now the Uara Mekali Koda Lalo Kore. Duaro Tandara Toti Wara who counted be the Hobjo de Boku. Lumai Vepsi, Pinasi Vepsi, the nature Lucien, Boa, sung that Tom. Tijare Matania Oga Luchin Lumiavu. Boa Bong Mahaka Shetan Ledo. ကြည့်သွားလို့ရှင်တော့သူ့ဘာသူအော်တိုမက်တစ်လွတ်သွားမှာဘာမှလုံးမနေနဲ့ဆိုတဲ့ဝါဒကိုတွင်တွင်ဟောတဲ့ပုဂ္ဂိုလ်သူဝါဒအရဆိုရင်လူရဲ့ဆန္ဒကိုလည်းအတိမတ်မပြူဘူးလူတွေရဲ့လုံလဝီရိယဆိုတာကိုလည်းအတိမတ်မပြူဘူးဘာမှလုံးเสียမလို့ဘူးလုံးလို့မရဘူးဆိုတဲ့ဝါဒအကြောင်းမဲ့ဖြစ်တယ်ဆိုတဲ့အဲ့ဒီဒုက္ခဝါဒကို ကံကိုလည်းတားမြစ်တယ်ကံရဲ့အကျိုးတရားတွေကိုလည်းညင်းပယ်အဲ့ဒီဝါရတွေဟောပြောတဲ့အယူဝါရရှိတဲ့ပုဂ္ဂိုလ်နောက်တစ်ခုကတော့အစိတကိတကမ္မလနတ္ထိကဝါရကိုဥဆောင်ပြီးတော့ဟောပြောတဲ့ပုဂ္ဂိုလ်နတ္ထိကဝါရဆိုတာကံရဲ့အကျိုးတရားမရှိဘူး တဲ့ရင်နောက်တစ်ဘာမှဖြစ်မှာမဟုတ်ဘူးလို့ယုတ်ဝါဒနဲ့စင်စင်တူတဲ့ဝါဒမျိုးဟောပြောတဲ့ပုဂ္ဂိုလ်နောက်တစ်ခုကတော့ပကုဒ္ဒကိစ္ဆာယနာလို့ခေါ်တယ်သူကတော့ဒီကာယကြီးခုနှစ်မျိုးဆိုတာကိုသတ်မှတ်လိုက်တယ်ပထဝီကာယအဘောကာယတေဇောကာယဝါယောကာယ ဒါကြီးလေးပါရဲ့ဒုက္ခဒုက္ခစီဝဆိုတာအဲ့ဒီဓာတ်ကြီးခုနှစ်ပါးကလွဲကျန်တာဘာမှမမြဲဘူးအဲ့ဓာတ်ကြီးခုနှစ်ပါးကတော့မြဲတယ်သာဝရမြဲတဲ့အရာလို့အယူဝါဒတစ်ခုကိုဟောပြောတဲ့ပုဂ္ဂိုလ်သူရဲ့ဖီလိုဆိုဖီပေါ့လေနောက်တစ်ခါနိခန္တနာတ္တပုဒ္ဒဆိုတာတော့ အာဂုတ္တမန္တမယရှောင်ရမယ်ဆိုတဲ့စာတုယာမတံဝရဟောတယ်သူကတော့မကောင်းမှုအာဂုတ္တကိုရှောင်တဲ့နေရာမှာအလွန်အကျွံသတ်မှတ်ပြီးတော့ရှောင်တာဖြစ်တော့ကြောင့်အလွန်အကျွံအဟိတဝါဒအစွန်ရောက်ဝါဒလို့ခေါ်ကြတယ်ဒီနေ့အိန္ဒိယနိုင်ငံမှာဒီယူဝါဒတစ်ခုကထွန်းကားနေစေပဲဖြစ်တယ် ချင်းဝါဒလို့ခေါ်တယ်ဒီကနေ့ခေတ်တော့နိခန္ဓနာတ္တပုဒ္ဒပါဠိစာပေမှာတော့နိခန္ဓတို့မှာကိလေသာဆိုတဲ့အထုံးအဖွဲ့တွေမရှိဘူးလို့ကိလေသာအထုံးအဖွဲ့တွေတို့ပြတ်တယ်ဘာကမှတွေ့တာမရှိဘူးမိမွေးတိုင်းဖာမွေးတိုင်းနေတဲ့အဝတ်တောင်မဟုတ်ဘူးဟောပိုင်ဆိုင်တာတစ်ခုမှမရှိဘူးဆိုပြီးတော့ကြော်ညာတဲ့ပုံကိုယ်တွေပေါ့ သူရဲ့ယူဝါဒကတော့စာတုယမတံဝရ၄ဘက်၄ဒံကဆောင်စည်းတယ်ဆိုတဲ့မကောင်းမှုအမှုသို့မန္တမယအကျဉ်းချက်မရှိအောင်ဖယ်ရှားပစ်တဲ့ပုံစံမျိုးနေကနာနာတာပုဒ်ဟောပြောတယ်နောက်တစ်ခုကတော့သင်္ဆေယဗေလတ္ထပုဒ်လို့ခေါ်တယ်သူကတော့ရှောင်းတိန်တဲ့ဝါဒကိုလက်ခံထားတယ် ဘယ်အရာကိုမှတိတိကျကျမပြောဘူး
ဖဲရာကိုမှတိတိကျကျမပြောတဲ့ပုဂ္ဂိုလ်အဲ့ဒီလူမြတ်စွာဘုရားသခင်ကိုတော်မြတ်မပွင့်ခင်ကျွတ်တင်ပြီးတော့သူတို့ဟာမိစ္ဆာအယူဝါဒတွေဒိဋ္ဌိကတ္တသို့မဟုတ်ဒိဋ္ဌိဒီပကဝါဒသူတို့ရဲ့အမြင်တွေကိုရှေ့တန်းတင်ပြီးတော့ဟောပြောတဲ့အယူဝါဒတွေတော်များစွာထွန်းကားတယ်ဒီတမဲ့အသေးအဖွဲတွေကလည်းများစွာရှိကြသေးတယ်အယူဝါဒမတူညီကြတဲ့ပုဂ္ဂိုလ်တွေများစွာရှိသူတို့ကတော့ခေါင်းဆောင်ကြီးတွေပေါ့အဲ့ဒီခေါင်းဆောင်လုပ်တဲ့ဒီပုဂ္ဂိုလ်6ဦးကတော့ဂေါရမဗုဒ္ဓနဲ့ဘယ်တော့ခါမှမျက်နှာချင်းစုံစည်းတာမရှိဘူးသူတို့တပည့်တွေကတော့အဝင်ထွက်ရှိကြတယ်မြတ်စွာဘုရားနဲ့အဝင်ထွက်ရှိကြတယ်သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်တည်းရှိကြတယ်ပေါ့နော်ဥပမာနိဂန္ဓနာတဗုဒ္ဓဆိုလို့ရှိရင်လေသူကိုယ်တိုင်ကမြတ်စွာဘုရားနဲ့ဆုံတွေ့ခြင်းမရှိဘူးသို့တော့သူရဲ့တပည့်ဒီကတပတ်တီဆိုတဲ့နိဂန္ဓကတော့ဂေါရမဗုဒ္ဓနဲ့ဆွေးနွေးတယ်မေးမြန်းတယ်သူရဲ့တကားရင်ဖြစ်တဲ့နာလန္ဒမြို့ကဥပါလိသူကျဲဆိုတာလေဂေါတမဗုဒ္ဓနဲ့ဆွေးနွေးတယ်လာပြီးအယူဝါဒရေးရာတွေကိုပြောကြတယ်ပေါ့ဒီလိုမျိုးတွေရှိတယ်အဲဆရာကြီးတွေကိုယ်တိုင်ကတော့တခါမှမတွေ့ဘူးဒီဆရာကြီးတွေကသူတို့ဗာကြညာထားတော့လို့ဆိုတော့သူတို့မှာအမြဲတမ်းညာနာထတနာလို့ခေါ်တဲ့ဉာဏ်အမြင်ကြီးဟာထွန်းလင်းတောက်ပနေတယ်သူတို့ရဲ့ညာနာထတနာလို့ဆိုတဲ့တပ္ပညုတဉာဏ်တော်ကြီးပေါ့လေအဲ့ဒီဉာဏ်တော်ကြီးကသွားနေရင်လဲသိနေတယ်ရက်နေရင်လဲသိနေတယ်ထိုင်းနေရင်လဲသိနေတယ်အိပ်ပျော်နေရင်လဲသိနေတယ်ဆိုပါတယ်နိုးနေရင်လဲသိနေတယ်လို့အဲ့ဒီဉာဏတတနာ omnipresent ဆိုတာအမြဲတမ်းရှိနေတယ်အမြဲတမ်းသိနေတယ်လို့ဒီဉာဏ်ကြီးရှိတယ်လို့သူတို့ကဆိုထားတယ်ကြင်ညာထားတယ်အဲ့ဒီမှာတဘာဝမကြတဲ့အချက်ကတော့ဘာလို့ဆိုအိပ်ပျော်နေရင်လေဒီညာကြီးကသိနေတယ်ဆိုတာတဘာဝမကြတဲ့အချက်အဲ့တော့မြတ်စွာဘုရားကိုဒီလိုညာမျိုးလက်ခံပါသလားလို့ပရဝိတ္တုကလာပြီးတော့မေးတဲ့အခါမြတ်စွာဘုရားကလက်မခံဘူးအဲ့ဒီညာမျိုးငါ့မှာမရှိဘူးအိပ်ပျော်နေတုန်းသိနေတဲ့အသည့်ဆိုတာရှိကုန်မရှိနိုင်ဘူးလို့ဆိုနော်အဲ့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဝေဖန်ထားတယ်မြန်မာနိုင်ငံမှာရေးတဲ့စာအုပ်တုံးထဲမှာလည်းဒါနဲ့ပတ်သက်ပြီးတော့စာကိုတည်တည်ချာချာမဖတ်ဖဲနဲ့လွဲမှားစွာတင်ပြထားတာတခါငယ်ငယ်တော့ဖတ်ရှုဘူးတယ်မြတ်စွာဘုရားလက်မခံတဲ့ညာနာထတနာကဘယ်လိုဟာလဲလို့ဆိုတာကိုသိချာမဖတ်ဘူးမဖတ်တော့မြတ်စွာဘုရားသူ့မှာတပ္ပညုတဉာဏ်ရှိတယ်လို့ဝန်မခံဘူးလို့သူကအများသိတဲ့စကားလုံးနဲ့မြတ်စွာဘုရားကသူ့ကိုယ်သူတပ္ပညုတဉာဏ်ရှိတယ်လို့ဝန်မခံဘူးလို့တေဝိဇ္ဇာစသည်ဖြင့်သာခေါ်ရမယ်လို့ဒီလိုရေးတာဖတ်ဖူးတယ်အမှန်ကတော့ခုနကပြောတဲ့ဉာဏ်မျိုးကိုမြတ်စွာဘုရားပြောတာစာသေးချာဖတ်လိုက်ရင်တွေ့ပါသွားနေစေဖြစ်စေရက်နေစေဖြစ်စေထိုင်းနေစေဖြစ်စေအိတ်နေစေဖြစ်စေအိတ်ပျော်နေစေဖြစ်စေနိုးချာနေစေဖြစ်စေညံတော်ကြီးဟာအမြဲတမ်းရှိနေတယ်ဆိုတာကိုလက်မခံတာလေဒီလိုဆိုတာအဲ့ဒီညံမျိုးတော့မြတ်စွာဘုရားလက်မခံဘူးဟုတ်တယ်လေအိတ်နေတော့ဘယ်လိုလုပ်သိမှာအိတ်ပျော်နေပါတယ်ဆိုမှဘယ်လိုလုပ်ညံကြီးကသိမှာတော့ယုတ်တိမရှိတဲ့ဟာပေါ့နော်အဲ့ဒါရောထွေးပြီးတော့ရေးထားတာတွေရှိတယ်တကယ်တော့စာဖတ်တဲ့အခါမှာအသေးချာဖတ်ရမယ်စကားလုံးလေးတစ်လုံးကစာအသေးချာဖတ်ဖို့လို့အဲ့ဒါလို့ရောထွေးပြီးတော့ရေးသားလို့မှတ်မှတ်ရင်းရင်းဖြစ်တာမျိုးတွေရှိသေးတယ်နောက်တစ်ခုကသုတမယဉာဏ်နဲ့စိန္ဒမယဉာဏ်ဘာဝနာမယဉာဏ်ဆိုတဲ့ဉာဏ်သုံးမျိုးကိုဖော်ပြတဲ့အခါမှာသုတ္တစိန္ဒဘာဝနာဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ရင်ယူပြီးတော့
จานาเจมเจนตีเรียนยังกูสิตุดามยานยังจันซีเจมเจนตีเรียนยังกูสิงดามยานยังภาวนาลูกอัธวีตัวกว่าอุปยุลูกเจมเจนตีตัวยังกูภาวนามยานยังลูกที่ลูกเยเรสาวกัสสิเยเรสาวกัสสิเรข้าจานอ๋อที่มาไม่เป็นไม่สมเพียรตัวเราบาลเลยสิงดามยานเนี่ยปัตตวีไม่เป็นไม่สมเพียร ตุรวาสีกาจ้าตีปีมาพิจารณาตุดามยานยาลงว่ามจาบูเวเนกูเป็นอดีตของเนตีรามาสิงดามยานยาลูกมจาบูเวเนสุดเอกลงอุทัยมาเยียละฮะสาเรมาปราดออาตุดวาตุรวาทังกามจาบูเวจันซีมุตเตเตเนพิจารณาโยสิงดามยานยาลูกขอเร สาวพายเวพิเศษตุลวาสิกาจับบุลุพิเศษด้วยราชนาฬิกาสิงดามยาโมหุตุดามยาเอาอยู่ทัดประเดี๋ยวพิจิจับบุเรปมาเชคันบิด้วยยินตุดามยาเวพิเศษสิงดามยาสุราวิปัตนาญาเนปัตเตลาเรสิงดามยาญาเนาะแต่ยารมานเนปัตเตเดสิงดามยาญาฮะแต่เป็นยุพยาเราเนปิสิกาบุระเรา ท่านจะเรียกพวกคุณนั่งอุ้มมาดับชนัยเนี่ยสาบิมาดิลุสุรเอริมาเยี่ยเรียกข้ามาสิงดามยาหูพบยาเรียกข้ามาตุรวาสีกาลงว่ามจ้าบุเบกูเวียนยามเช่นจันสีตีเรียนยังหูมาสิงดามยาญาณลุดิลุเยี่ยมาปีอิสุเอลุมาเยี่ยเป็นเนี่ยจันสีเวตีดอนยามสุรตามันตัวยี่ไรเดียข้าจารอันยี่นี่ปวงกุญญาบยาอันยี่ปวง แต่แกอ่ะที่ยันต้องอยู่ใครเรียกข้ามาตุลวาทังก์จ้าบีตีเรียนยันดีตุดามยันยันลงว่ามจ้าบุเวเนตุลวาทังก์มจ้าบุเวเนกว่ากูจันสีบีโรตีเรียนยันดีสิงดามยันยันแล้วลองกี่กิสันเนปัตติบีโรมจ้าบุเวเนที่ชวนจันซาลามิโอริชินัยเนแต่ยารมันเนปัตติลาลูอารอแต่เป็นยุพยาเราเนปิสิกาบุระเรางานลุย มาจับผู้เป็นตีเรื่องสามสิบเช่นตารีบุตรเราตอนที่ยานาปีมาตีนี้ยาเร่ที่เราไม่อะนะที่เราไม่วิธีที่แม่มาที่ที่ชาจะยีทาร์เอร์เปย์ยาเว็บชิบสกุลนี้ตลุงมาจันเสียเอาปราดอัตุตัวสุระยาสอบยาที่เก่งกว่าเราเนี่ยก็จะไม่สัจจะเดียวหัวเรื่องข้ามาเลยไปหัวเราชีเดลี่ บ่เป็นนานเดียวดูเดียวดูทำเมื่อตุ๋นฮะยาสับยาแต่ดูสิ่งที่มันมาจับบุเรตยาธรรมารีเนี่ยปัตตาบีสักคงอุดาบารีญาณังอุดาบารีแต่ดูสิ่งที่มันมาจับบุเรเนี่ยกวัยดีญาณิพิเดลุที่รู้สุระเนาะแต่ยังว่าสิ่งที่มันยากสุระพยานเนี่ยเป็นสิ่งกับบุระวิปัตนาญาณเนี่ยปัตตาอินทรุณนับปะนับอุดาชินัยเนี่ยลุที่รู้ไม่ยาก ถ้าก็สาบินเนี่ยปัจจัยลาลุสิสกุลนั้นตลอดเวลาไม่จันทร์เสียเอาตีดีช้าจ้ามาตาเดนเนี่ยอยากจะคุปโอเอริลูมันมันลุสิคนนั้นก็ยาสวาบยาก้าญาณัตถะนาวุเลมขันบูลุพิโอเรญาณัตถะนาดีไอเนียนเลตีเนียเรสุรัญญามิวเลมขันอ๋อไอเนียนสวาเลปาเรลิทว่าไอพิโอเนรุตีเรสุรามันเช่นไหนมั้ง เอลุสุลูราบอกเนาะเอริมีสอบยาเลทเดอร์ข้ากล่าวว่าพระไตรปิฎกพยานลูกองค์ขันธ์ทาร์เรปุกุจีเรียตัวดีนยังโอตัวมาเมรัญญ์สีเรสุรากุยานาทัตนาสุเรตัมยุดานยานโอยิสีเรสุรากุองค์ขันธ์พิจารณ์สีจารุตัวโต ตรงนั่นเลยน้ำป่าเลยตรงเยาวราห์ก็เช่นจุ่มเล็กขันยาตลาดเลยส์แล้วมันขันยาวตรงนี้มีอะไรสวรรค์กัดเจ้าสวรรค์กัดเด็ดสวรรค์กัดเด็ดไปแล้วยิ่งสูบไปแล้วใครเข้าใจตัวเรื่องปกุริเลยมีอะไรสิเดี๋ยวสูบเออเรามีสวรรค์เล็กๆตรงนั้นพระธรรมยานเนี่ยพระเดียวตรงขี้กับสกุลเนี่ยพี่อมสุอักริยาวราห์ใครงั้นจะคุ
Tandara todi kai domo, I do got wara kai nga de ku. Nantika kai nga de kai. Tata kaya sure. Kai ni at the kai. Nigana sure, kai ni at the kai ne. Wiki ba lo sure. Amara wiki ba wara. Lekai sweat hare. Kai nga de kai lo. Tinishasa, Padae Kainidia, as you saboma, moody viro, a little poton lagera. The child gangay lim yam yazo shire. I tell me, Tinshara ripioma solution. Asi wakare. Kongong papa chim biro. Gugu nyenzere. The Dokara Sriya lo kore, tapa a chen u chen biro. Kanago nyenzere nyenze ma tearu diamya yanine, nyenze ma kilita gome so biro. Kanago nyenzere kaini yare. Eri kaini u aziwaka lo kora. Eri aziwakaria, tapa a chen u chen e. Ada kilimata nu yoga sre a chen, duru chen e chen e. Pemankane sere Seiko chune, canago nesabiro, Seiko chune ne loco loja. Canagoji, yo canagoji, pemantuare kama, Seikava malamusura mu. Gileda sede, mabon on chune ne adagilimanga chin. Piantuala lozo mabiapu. Kugesagane bio, biro pian lan lavian. No? The carrot no andora mo, land labian, champido. Ero, Tanya Uga Lufusum, chin, mamma, you need chin. Adagilimata, chin, nema, alum bow. Now the gang are assi la car, a womo de kind shit. A good nigga nana dabu daru ye kang a womo. Puranagavaru, Mercury Gondala, aloha, womo jow. Babilo mota rolo melo si, Narua pensai mu alo sonepo. No. Pensai mu was son like tane, tana gondore lu, you salam yahu. No. Pensai mu was son e. Aprika, so take a low thought. Pama, but think back fools of you. Pensai mu re gono son. Tajamo, willis lindy jar. Any kind, naked. Asilaga kai. Yasavya Purangayaga Nibiro. The message at the Hobo Paranadi Bego Jare come. Lama Upaka, sorry. Asiwaka, you tweet. Tu Haleve Asilaga. No? Asilaga. Yamasavi Maro, take a don't look for the piano. A one more day, take a don't. Erelu. Kaimong myong mya swa ba da yi kaimong myong san swa ko yong chi ya ko swel lan ya ko chin pi lo nei cha da chin pi lo nei cha da naw de khu ka do te tan dik ka gai so da le si de de tong chang taw so ba so lan tong kwa tong wei ma tong chang taw khle si de a khu khit do lan The child delivery children and you don't know how to lay down top. Lay down dog clean at all. Malay on look down women, I've got lay down number. The rather don't young dog. Eddie, don't young bar at Toku. A mere throw it, think it down in it, sound it kindly shit. Now the gang are a prepa has a gal, look on it. Prepa has a gal, so the kindly got. Yamaluga Priva the Gago Provide Lupian Yamazagama Provaika Nakushide Pura Pai Lu Yira to Kushide Provai Lu Yira to Kushide No Sabi Nepa de la Lucia Pura Pai Parapai Sabi Parapai No Era Sibu Yeni Temu
Di pribhasaka ko parabhailo so ra ja ro pribhasaka dai tu ga parichai nalon lonyi tin ta chang ke ne sa kwe ne tat bi parabhailo yi da pribhasaka o so lo de po no ai ro parabhai ti ya tu ne tu yuwara le ma tu cha bu ba da wara le alon mya de tiao ne tiao le emadama nyin nya de ba chang tu ro ko Paribhasakalu, Parabhailu, Khodalelusi. Pari, Pawonchin, Tutu, Yadu, Bhasaka, Vasaka, Lele, Dwala, Viro, Bhada, Yeya, Deya, Di, Ayusa, Yeya, Rigu, Nyinkum, Pyochare, Bogore, Lutilu, Solo, Anyentane, Druva. Amitane, Anyentane, Dune, Dume, Devu, Eri Pribhasaka sura puguri ya, nyayi fai shiri. Pribhasaka ya, nyayi shiri. Sintari putra ne shimokla nudong, patamasa unga Pribhasaka phuere ma pahare. Purasi miyau khenduro shiusa Pribhasaka kaine ma vinyau biro. Teyarama u chinyare. Eduro siya jiga tensa yalo kore. Then say your prepas a call. We need Mahawaga Balima, a little sore. Digane Saji in Nene Kaunema than the other Kupche lad. When lad. Then say ya, be let up both done it. Then say ya, prepas a gaha. They out tell her, nay out la, sore. A dree when lad. Tavinyavaladoma, then say, Oh, be let her put all, be let her yet that, then say, Ya, look, sure. We need Mahawa Balido. Sindaribodra, Smoglandu, yes, Siaguru, then say, Oh, prepare the call, sure, so. Nayam Yapsini Malalu, Twisia, Shiribo. Who then say, Ya, Jaro, prepare the call, Masubu, be let her put all of your heart. Be let her yet that, Tomo, be let her yet that if he. ตุสยาจีก็เปลัฏฐะตบุตุภิยะเปลัฏฐะเปลัฏฐะเยตาตะภิဖြစ်တယ်တင်စရာလို့အဓိပ္ပာယ်ရတယ်အဲ့တော့တဦးတဲ့ဆိုမယ်ဆိုလို့ရှင်တဦးတဲ့လို့ပြောမယ်ဆိုလို့ရှင်ဒါမညဖလာသုံးမှလာတဲ့တင်စရာเปลัฏฐะပုဒ်တာကဝိခေပဝါရအမရာဝိခေပဝါရကိုကင်ဆွဲတဲ့ပုဂ္ဂိုလ်ဖြစ်တယ် ပရဝိတ္တိမှာရေရတဲ့ဘာသာဝါဒသိပ်ရှိဘူးညင်ညာတယ်စာပေကျမ်းကနေမှာပရဝိတ္တိနဲ့ပတ်သက်တဲ့တုတ်တန်တွေတော်တော်များများကိုလေ့လာကြည့်လိုက်လို့ရှင်တချို့ကပရဝိတ္တိဘုရားနဲ့ပဲဗုဒ္ဓရဲ့တာဝကအဖြစ်ခံယူတဲ့ပရဝိတ္တိရှိတယ်ဘုရားကိုကြည်ညိုတဲ့ပရဝိတ္တိရှိတယ်မြတ်စွာဘုရားကိုစန့်ကျင်တဲ့ပရဝိတ္တိလည်းရှိတယ် ပရဝိတ္တိဝင်နေပဲဆက်လက်နေထိုင်ပြီးတော့ဘုရားနဲ့ကြတော့သူတို့ကယဉ်နေကြနော်ခင်မင်းယဉ်နေမှုတွေနဲ့မြတ်စွာဘုရားရဲ့တပည့်သားတို့တပည့်သားတွေကိုကြည်ညိုလေးစားတဲ့ပရဝိတ္တိလည်းရှိတယ်အယူဝါဒအနေနဲ့ဆွလမ်းမှုအာကြည့်လို့မပြောင်းကြဘူးမြန်မာနိုင်ငံမှာတစ္ဆကကိုလည်းပရဝိတ္တိလို့သုံးတယ်သို့တော့စာပေကျမ်းကနေမှာကြည့်လိုက်တော့ တစ္ဆကောနိဂန္ဓပုတ်တော်လို့ပဲရေးတယ်ပရပိုက်လို့မရေးဘူးအဲ့တော့ပရိဘာဇကနဲ့နိဂန္ဓကမတူဘူးမတူသည့်အတွက်ကြောင့်တစ္ဆကပရပိုက်ဆိုတဲ့စကားလုံးအစားတစ္ဆကနိဂန္ဓလို့ပြောရမယ်လို့ထင်တယ်ဒါလူတွေနှုတ်တဲ့နေတာတော့တစ္ဆကပရပိုက်လို့နောက်အကြောင်းညင်ညွတ်တဲ့အခါတစ္ဆကပရပိုက်အကြောင်းကိုဟောပြ သူနဲ့မြတ်စွာဘုရားနဲ့တွေ့တဲ့အချိန်ကလည်းသက်90ကျော်မှတွေ့တာမြတ်စွာဘုရားအထောက်ထားကြည့်မယ်ဆိုရင်ဘာကြောင့်ပြောနိုင်တော့ဆိုရင်အထောက်ထားရှိတယ်တခါတည်းရန်စာပေကျမ်းကနေမှာဘယ်တော့ငါဘုရားနဲ့တွေ့တယ်လဲဆိုတာကိုသဲလွန်စွာရှာရတယ်မရှာနိုင်လို့ရှိရင်ဟိုထိတ်ကိုမှန်းဆလို့မရနိုင်ဘူးပေါ့ချိန်ပိုင်းကိုမှန်းဆလို့မရနိုင်သို့သောတစ္ဆကနဲ့ မြတ်စွာဘုရားတစ္ဆကကြီးကမြတ်စွာဘုရားစီလာရောက်ဆွေးနွေးတဲ့အချိန်ဟာမြတ်စွာဘုရားတတ်တော်90ကျော်မှလာဆွေးနွေးတာတရားဓမ္မနဲ့ပတ်သက်ပြီးဟောပြောတာအဲ့ကြမှာလို့တ
ဟုတ်ပြီအခုရှင်သာရိပုတ္တရာရှမောကလန်တို့ဟာသင်္ဆရာဆိုတဲ့ပရဝိစရာကြီးထံမှာသူတို့ချင်းကပ်ပြီးတော့ပညာတင်ကြတာပထမဆုံးပညာတင်ရင်ကနေပြီးပရဝိပါဒပွင့်ပုဂ္ဂိုလ်တွေဖြစ်ပြီးမြတ်စွာဘုရားရာဇဂုတ်ကြီးရောက်လာတဲ့အခါကျတော့ ရသဗျာရဲ့ပင်စဝကိရေအငယ်ဆုံးတပည့်ဖြစ်တဲ့ရှင်အတ္တစီနဲ့ရာဇဂုတ်မျိုးရဲ့ဆွမ်းကံရာအမတ်မထွင်တွေ့လိုက်ရာကနေပြီးတော့ရှင်သာရိပုတ္တရာကရှင်အတ္တစီကိုစူးစမ်းမေးမြန်းရာကနေပြီးသစ္စာ၄ပါးကိုကြားလိုက်တာအဲ့ဒီမှာသူဟာအတိညာဉ်ပွင့်သွားပြီးတော့သောတာပန်ဖြစ်သွားပြီးဘုရဗတာဘက်ကူပြောင်းတာ သူကနေ့တဆင့်မောက္ကလနာဆိုတဲ့ပြပိုက်ကိုလည်းဒီလိုပြောတယ်အဲ့ဒီမှာမဟာဝေကပါဠိတော်မှာတော့သာရိပုတ္တောပြိဋ္ဌာဇဂောမောက္ကလနောပြိဋ္ဌာဇဂောလို့ဒီတိုင်းပဲတိုက်ရိုက်သုံးတယ်သို့တော်ဓမ္မပဒအထက်ကထာမှာတော့ဥပတ္တိတောပြိဋ္ဌာဇဂောကောလိတောပြိဋ္ဌာဇဂောလို့ငယ်နာမည်နဲ့သုံးထားတာကိုတွေ့ရပြန်တယ်ပေါ့နော် အဲ့လိုတွေ့တဲ့အခါမှာရမယံခမထင်ရှားဘူးဆိုရင်ဒါတော့ထင်ရှားနေလို့သိရတယ်မထင်ရှားဘူးဆိုရင်နှစ်ယောက်လားတစ်ယောက်လားဆိုတဲ့အတွေ့တွေဝင်လာနိုင်သေးတယ်ပေါ့နော်သို့တော့ရှင်သာရိပုတ္တရာရဲ့နာမည်ရင်းကဥပတ္တိတဆေမောကလံရဲ့နာမည်ရင်းကကောလိတဆိုတာသိထားသည့်အတွက်ကြောင့်ဘယ်လိုပဲရေးရေးတူတူပဲဆိုတာကိုဆွဖြတ်လို့ရပါတော့ခုနသင်္ဆေယဗေလတ္ထပုဒ္ဒါကြတော့ ဗေလတ္ထပုဒ်မပါဘဲနဲ့သင်္ဆေယောပြိဋ္ဌာဇဂောလို့သုံးတော့နောက်တူဦးမြလာလို့တန်တရားဖြစ်ဆရာရှိလာတယ်။တန်တရားဖြစ်လာဆရာရှိတယ်။အဲ့တော့ဟိုသင်္ဆေယဆရာကြီးကတော့ဗေလတ္ထပုဒ်သင်္ဆေယကတော့သူကမရေရာတဲ့ဝါဒကိုလက်ခံဆွဲထားတယ်။တမလွန်လောကရှိသလားလို့မေးခွန်းမေးမယ်ဆိုရင် အချက်လေးချက်ပဲတူတယ်။တမလွန်လောကရှိသလားလို့မေးရင်လည်းယတိပြတ်မဖြေဘူး။တမလွန်လောကမရှိဘူးလားဆိုလဲမရှိဘူးလို့မဖြေဘူး။တမလွန်လောကရှိတဲ့အခါရှိတယ်မရှိတဲ့အခါမရှိဘူးလားလို့မေးရင်လည်းယတိပြတ်မဖြေဘူး။တမလွန်လောကမရှိဘူးလုံးဝမရှိတာလည်းမဟုတ်ဘူးလို့ မဟုတ်ဘူးလားလို့မေးရင်လည်းယတိပြတ်မဖြစ်ဘူးအဲ့ဒါကိုအမရဝိခေပါဝါဒလို့ခေါ်တယ်သူကနော်အမရဝိခေပါဝါဒထူးထူးဆန်းဆန်းပဲသူတို့ကကံကံဤအကျိုးရှိသလားမေကွန်တစ်ခုကံကံဤအကျိုးမရှိဘူးလားမေကွန်တစ်ခုကံကံဤအကျိုးတချို့ရှိတယ်တချို့မရှိဘူးလားတတိယမေကွန် နောက်ဆုံးမေးဘူးကံကံဤအကျိုးလုံးဝမရှိဘူးလုံးဝမရှိတာလည်းမဟုတ်ဘူးလားဟောလေးခုအဲ့တော့သူကင်ဆွဲထားတာကမရှိဘူးမရှိဘူးလည်းမဟုတ်ဘူးမဟုတ်ဘူးဟုတ်တယ်ကဆိုတော့ဝါဒနော်သူကဘယ်ဟာကိုမှတိတိကျကျပြောလို့မရှိဘူးတိတိကျကျပြောလို့မရှိဘူးအဲ့ဒါကြောင့်မလို့အမရဝိခေပါဝါဒသူ့ကိုဖမ်းရခက်တယ်ပေါ့ အဲ့ဒီဝါဒကိုဆွဲကင်ထားသူကတော့သင်္ဆေယဗေလတ္ထပုဒ္ဒါလို့ခေါ်တယ်။သူဒီပင်ရှင်သာရိပုတ္တရာရှမောကလန်တို့ရဲ့ဆရာပြပိုက်ကြီးဆိုရင်တော့အမရဝိခေပါဝါဒကိုရှင်သာရိပုတ္တရာတို့သင်ခဲ့တယ်လို့ပဲပြောရမှာပဲနော်။သင်ခဲ့တယ်လို့ပြောရမှာ။တခြားဆိုရင်တော့လေတမျိုးဖြစ်မှာပေါ့။အဲ့ဒီမှာအဲ့ဒီခေတ်ကသူတို့ ဖီလိုဆိုဖီလို့ဆိုပါစို့သူတို့မေးတဲ့မေးခွန်းတွေဟာအမြဲတမ်းပဲပုံမှန်မူတည်တယ်လို့ဆိုရင်လောကကြီးကမြဲသလားနံပါတ်1မေးခွန်းမေးတာအဲ့လိုလောကကြီးကမြဲသလားတချို့ဘာသာဝါဒတွေကလောကကြီးကိုမြဲတယ်လို့တစ်ထစ်ချယူဆတယ်သူတို့နဲ့ဆန့်ကျင်ပြီးနောက်တစ်ခုကလောကကြီးကမမြဲဘူး မမြဲဘူးဆိုတာကိုတစ်ထစ်ချယူဆတယ်
Now the Uga Siwane Tarira Kuswado Poiro de Re Yokanago Yishi Nid Erahu Tarira Yokanago Yima Shide at that Ada Surali Shide Turo Yusa Siwa Yamari Daman Yoda Lubo at that Tradware Winyango Kanago Yani Tradware Labia accounts use Hamubo. Ero Megonga below dead nose. See one at the Ira, Dudubella, so Megon to cook. See one at the Ira, Madubula, so Megon to cook. See one at the Ira, Dudube, so ye. So Kanago Yi Tedualusi at the Lepia Dora. Now that Pia Muizia, I'm sure. Also, Deja Lake. Tiyokanago, Poriji, and Misho Pietao. You will let me up your life, Misho in a show later. Ero three run and see what to do well solution. See what they do I in three rale piacitoare. Or Dinakua, to do well solution. Three raji go Misho Pielaitan and see what a padua we do to do beyond. Mahabu, see what got the cha, three raga the cha solution. No. Pamari Vyodalu, a declare Tretwa Tretwavi, Nabuwa, wins are the three Raji or Dibua, Misho Kanaya, Tru, Yumna Lady, Piapjedor, Era Maduuzo. Ero, three runners, Ziwaha, Maduuzo, Tatada Wara. Three runners, Ziwaha, Dudu Beso, Osira Wara, Lukor. Osira Wara, Dim Piatwa, Piataha, a bee Piata. Peroma Piamalare, Sakan Yaldwara, the Sulu. Danda Dawa Rajaro, Kanagoji, Yokanagoji, Chanyepe Melu, Ziwalea, Tratwa Biro. Number one, Naukana, Takuma, Dwa Yaude, Taliaro, Taniarema, Huwagani, Tiwa, Tilu Gunira, Lusa, Danda Dawara, Tilupsit. No, any Luha Muri, where Drew Sewens Aviro, Mele Shija. Now, made a megon at a leche shoot on legu and a made a shield. Hordi the target door, Paramarana. They beat a nama, Dadawaha, Pitti the la, the megon to cook. Now, Hordi the target door, Paramarana, they then nama, Dadawaha, Mapipula. They beat a now pit there, so ye, Dadawara. They beat a now pit door, who say, Osirawara. ตัตตระวาระเนี่ยอุศีราวะแล้วก็เตปี้ได้นอกตัตตวะที่ตะชู่ผิดเตะชู่ไม่ผิดผู้ဆိုလို့ရှင်เอกิสสะตัตตระวาระလို့ခေါ်တယ်တချို့မြဲတယ်တချို့ကမမြဲဘူးเอกิสสะตัตตระวาระဆိုတာဥศีราတချမ်းตัตตระတချမ်းပေါ့ဒီလိုဆိုလိုတာပေါ့เนาะရောထွေးသွားတာနံပါတ်၄ကြတော့ เตปี้ได้นอกตัตตวะที่ไม่ผิดผู้ลงว่าไม่ผิดถ้าแลไม่หุบผู้อ๋อตู้จ้ะတော့ไม่ผิดผู้လို့ပြောရင်ဥစ္စေราဖြစ်တော့မှာလုံးဝไม่ผิดผู้လဲမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဖြစ်တယ်လို့တရားဝန်ခံထားပြန်တယ်သူကအဲ့ဒါကြောင့်မို့လို့အမရဝိခေပါဝါရလို့ခေါ်တယ်ယတိပြတ်မပြောဘူးအဲ့ဒီနံပါတ် 4က ဝိခေပါဝါရရဲ့အတုံးလေးပဲတေပြီးတဲ့နောက်တတ္တဝါသည်မဖြစ်ဘူးလုံးဝမဖြစ်တာတော့မဟုတ်ဘူးဒါပေမဲ့ negative နဲ့အဲ့ဒါလို့သုံးတယ်သူကအဲ့တော့ပြပိုက်တရားတော့ဒီဝါရကိုဆွဲကင်ထားတာတေချားတယ်တော်တော်များများဟာဒီမိဂုံနေနေကြည့်ပဲမြတ်စွာဘုရားစီလာရင်မေးတာအဲ့ဒီမိဂုံနေမေးလိုက်လို့ရှင် မြတ်စွာဘုရားကိုမေးတယ်လောကကြီးကမြဲသလားဆိုရင်မြတ်စွာဘုရားပဲဖြစ်မဖြစ်ပဲနဲ့နေတယ်တရားဒါကမင်းတို့အယူဆတရားပါဒါလောက်ပဲဖြစ်တယ်လောကကြီးကမမြဲဘူးလားဆိုရင်ဒါလည်းအယူဆတရားပါပဲတေးတဲ့နောက်တတ္တဝါဖြစ်သေးသလားဒါလည်းအယူဆတရားပါပဲဖျားဖြေတာဒါလောက်ပဲဖြစ်တယ်မြတ်စွာဘုရားကအဖြေမပေးဘူးအဖြေမပေးတာကပေးမဖြစ်လို့မပေးတာပေးလိုက်တာနဲ့တပြိုင်နက်တစ်ဖက်ဆောင်းသွားပြီနော်
แกไปยิ้มตากูได้ผีจี้ไล่บ่หลุดเดียวมากาไม่ใช่อูซอเนาะกาไม่ใช่อูซอไอ้ไม่ใช่แต่กาหาญี่ปุ่นไม่ลาเตยไม่ลาหรอกมีไม่รู้เปล่าผีรู้ไปรู้ๆอย่างเนาะยะซะพะยาก็ดีเมฆุนนี่เนี่ยปะทะบีไม่ผีอูซอล่ะอะ นอกทินชาเดอะยาตะคูပြောอ่ะมั้ยซวยตาตะมีไม่ทวนกะเดอะမျိုးตะมีเยตากะเลดีอะตาผู่ตะล่ะอะตาแม้ตะล่ะเมยตุ๋มตาตะมีมาไม่ใช่เว้ยเนี่ยอะตาผู่ตะล่ะอะตาแม้ตะล่ะส่วนเมฆงบลุลุผีโลยามาเอ้อมันမျိုးโลเว้ยตันตะตะอุษีราอัตตะโหไก่ပြီးတော့เมยเดเมฆงนี่မှန်တယ်မြတ်ဟာမြတ်စွာဘုရားဘယ်တော့မှမဖြေဘူး ဖြေလို့မရတဲ့မိကုန်ဒါမို့စာပေကျမ်းကမှာဆိုထားတာရှိတယ်အဋ္ဌိနဲ့နတ္ထိအဋ္ဌိဆိုတဲ့စကားလုံးကတခါတလေကျတော့အတွေးခေါ်နဲ့ပတ်သက်တဲ့စကားလုံးတခါတလေကျတော့အတွေးခေါ်နဲ့ပတ်သက်တာမဟုတ်ဘူးတာမန်ရှိတယ်မရှိဘူးအတွေးခေါ်နဲ့ပတ်သက်တာကျတော့အဋ္ဌိဆိုလို့ရှိရင်တတ္တဒဝါရဝိညွန်းတဲ့စကား นัตถิဆိုလို့ရှင်ဥစေတာဝါရကိုရည်ညွှန်းတဲ့စကားအတ္တသည်သာဝရရှိတာလားလို့မေးတာအဋ္ဌိအတ္တဆိုဘာသာပြန်နာကအဲ့ဒီလိုပြန်အောင်အဲ့ဒီနေရာမှာလည်းပဲအနောက်တိုင်းကလူတွေလွဲမွားစွာဘာသာပြန်ပြီးတော့ဗုဒ္ဓကအတ္တရှိတယ်မရှိဘူးမပြောခဲ့ဘူးတဲ့ဒါကြောင့်မို့အနတ္တဝါရဟာဗုဒ္ဓဝါရမဟုတ်ဘူးလို့တောင်းရေးမြောက်ရေးရေးတာတွေလည်းရှိတယ်နော် အဲ့ဒါတော့အင်္ဂလိပ်စာဖတ်တဲ့ပုဂ္ဂိုလ်တွေတွေ့နိုင်တယ်ပေါ့တွေ့နိုင်တယ်အဲ့တော့တကယ်ဆိုလိုတာကအဲ့ဒီအဓိပ္ပာယ်မဟုတ်သူတို့ဘာသာပြန်တာမှားသွားတာအတ္တသည်သာဝရရှိသလားအဋ္ဌိအတ္တအတ္တသည်ဆိုပြီးတော့အတ္တကိုကင်မေးတာလေမြတ်စွာဘုရားကအတ္တကိုညှင်းဆိုထားတာလေညှင်းဆိုတာဘယ်လိုညှင်းဆိုလဲအနတ္တလက္ခဏာတော့မှာယုတ်တိအတ္တမဟုတ်ရူပံဘိက္ခွေအနတ္တ เวทนาและอัตตะမဟုတ်เวทนาဒီเวทนาသာဖြစ်တယ်อัตตะမဟုတ်ติญญาဒီติญญาသာဖြစ်တယ်อัตตะမဟုတ်ติงคาระဟာติงคาระသာဖြစ်တယ်อัตตะမဟုတ်วิญญาณဟာวิญญาณသာဖြစ်တယ်อัตตะမဟုတ်ขันธ์5ပါးဟာขันธ์5ပါးသာဖြစ်တယ်อัตตะမဟုတ်လို့ပြောထားတာပဲเนาะเยเวทนาติญญาติงคาระวิญญาณလို့ဆိုတော့ขันธ์5ပါးကလွဲပြီးတော့ตัตวะတွေมาบาရှိသေးလို့လဲဒါပဲရှိတာပဲလေ အဲ့ဒါကြောင့်မလို့ခန္ဓာ၅ပါးလုံးဟာအတ္တမဟုတ်ဘူးဆိုတော့ခန္ဓာ၅ပါးအပြင်မှာဘာရှိသေးလို့လဲဘာမှမရှိဘူးမရှိတော့မြတ်စွာဘုရားအတ္တကိုညှင်းဆိုထားပြီးသားပဲဒီလိုဆိုလို့တယ်ဒါပေမဲ့ဝိလေကြောင့်မှလုတ်ပြီးတော့မြတ်စွာဘုရားကအတ္တဝါရဖြစ်တဲ့ယောင်ယောင်နဲ့တန်ခါးအင်္ဂလိပ်လိုရေးတဲ့စာအုပ်တွေရေးအဲ့ဒီစာအုပ်တွေကိုနားယောင်ခံပြီးတော့လိုက်ဒါမျိုးတွေလည်းရှိတယ် အဲ့တော့အဋ္ဌိအတ္တနတ္ထိအတ္တဆိုတဲ့ဥဒိယတုတ်ကစကလုံးကိုဘာသာပြန်တဲ့အခါမှာအတ္တသည်သာဝရရှိသလားလို့ဒီလိုပဲပြန်မယ်မြဲသလားလို့မေးတာပဲအဋ္ဌိအတ္တအတ္တသည်မြဲသလားသာဝရရှိလားဆိုတာမြဲသလားလို့မေးတာအတ္တသည်သာဝရမရှိခြင်းလားဆိုတော့သူကပြတ်သွားပြီးနောက်ထပ်မလာတော့တာသာဝရမရှိခြင်းအုပ်စေတာကိုမေးတာ ဒီလိုစာပေနဲ့ပတ်သက်ပြီးတော့အယူဆလွဲမှားမှုတွေဟာအများကြီးဖြစ်နိုင်တယ်အများကြီးဖြစ်နိုင်တယ်အေးဒါကြောင့်မို့ပြိဋ္ဌာန်စကားတွေဟာအယူဝါဒအမတမ်းမှမြားပြားတယ်မြားပြားတော့မြတ်စွာဘုရားတခင်ကိုတော့မြတ်ပြိဋ္ဌာန်စကားတွေနဲ့မကြမကြတွေ့တွေ့တတ်ပြိဋ္ဌာန်တွေကိုလည်းမြတ်စွာဘုရားပြစ်ထားတာမဟုတ်ဘူးတစ်ခါတည်းခါသူတို့နေတဲ့ ပြဘိုက်ကြောင်းတွေကိုမြတ်စွာဘုရားကိုယ်တိုင်ကြွသွားတာမျိုးတွေရှိတယ်။တချို့လည်းမြတ်စွာဘုရားကိုကြီးညိုတယ်တချို့ပြဘိုက်တွေ။ဘုရားတရားဟောပြီးတဲ့အခါမှာသူတို့ကဗုဒ္ဓရဲ့တရဏဂုံစောင့်တည်ပြီးတော့မြတ်စွာဘုရားရဲ့တပိတာဝကအဖြစ်ခံယူကြတယ်။တပိတာဝကအဖြစ်ခံယူသွားပြီးတော့ပြဘိုက်ဆက်မလုံးတော့ဘူးလို့ဒီလိုတော့မပါသေးတဲ့အတွက်ကြောင့်ဒီပြဘိုက်ဟာပြဘိုက်အနေနဲ့ပဲဘုရားကိုကိုးက
တယ်
ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ကတော့ပရပိုက်ဘဝကိုစွန့်လွတ်ပြီးတော့မြတ်စွာဘုရားဘဝမြတ်စွာဘုရားရဲ့တပည့်တော်ကအဖွဲ့ကိုပြောင်းလဲလာခဲ့ကြတာဒါပထမဆုံးပဲပေါ့သူတို့နဲ့အတူတကွာပြောင်းလာကြတာပရပိုက်250ပရပိုက်250ဟာရှင်သာရိပုတ္တရာရှင်မောဂလန်တို့ရဲ့နောက်ကနေလိုက်ပြီးတော့မြတ်စွာဘုရားရဲ့တပည့်တော်ကအဖြစ်ခံယူလိုက်ကြတယ် ကဲပရပိုက်တူနဲ့တွေ့ပုံကိုအင်္ဂုတ္တမှာအင်္ဂုတ္တရနိကေမှာလာတဲ့တရပတ်တုတ်တန်နဲ့ကြည့်အောင်ပရပိုက်တရားဟိုစိတ်ကောင်းရှိတဲ့ပရပိုက်တွေလည်းရှိတယ်စိတ်ကောင်းမရှိတဲ့ပရပိုက်တွေလည်းရှိတယ်အယူဝါဒလည်းတူနဲ့တူသိမတူကြဘူးအဲ့ဒီမှာတရပတ်ဆိုတဲ့ပရပိုက်တူရဲ့ဇာလန်းလေးကိုမှတ်တမ်းတင်ထားတာတုတ်တန်တစ်ခုရှိတယ် ရသော်ဘုရားသခင်ကိုရောမြတ်ကရာဇဂိုပြည်ရာဇဂိုမြို့အနီးကခေစကုတ်တောင်တောရချောင်းမှာသတင်းသုံးနေတဲ့အချိန်ပေါ့အဲ့ဒီမှာရာဇဂိုမြို့ထဲမှာမကြာခင်ကမှမြတ်စွာဘုရားတပည့်တော်ကအဖြစ်ခံယူပြီးတဲ့နောက်မှာလူထွက်ပြီးတော့ပရပိုက်ဘာသာဘက်ကိုပြောင်းသွားတာတရပတ်ဆိုတဲ့ပရပိုက်တယောက်ရှိ သူကငကောကလည်းပြပိုက်ပါပဲမြတ်စွာဘုရားရဲ့တရားတော်တွေကိုဝင်ရောက်ပြီးတော့သူတီမာတော်လိုတရားကိုခိုးဖို့ဆိုပြီးတော့လာတဲ့ပုဂ္ဂိုလ်တွေဘာဖြစ်လို့ဒီလိုလှုပ်တာလဲလို့ဆိုလို့ရှင်မြတ်စွာဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားရဲ့တရားတော်တွေကအမတန်မှတိကျသေးကြတော့လူတွေကနှစ်ချိုက်ကြတရားဓမ္မကိုကျင့်ကြံကြိုးကိုအားထုတ်ကြတယ်စိတ်နှလုံးအေးချမ်းမှုကိုရတော့ ရသော်ဘုရားကိုကြီးညိုကိုးွယ်တဲ့ပုဂ္ဂိုလ်တွေကတစတစအလွန်များလာအထူးသဖြင့်ရှင်သာရိပုတ္တရာရှင်မောဂလန်တို့ဟာပရပိုက်အယံမှာရှိတဲ့ပရပိုက်250နဲ့အတူမြတ်စွာဘုရားရဲ့တပည့်တော်ကအဖြစ်ခံယူလိုက်တဲ့အချိန်ကစပြီးပရပိုက်တွေဟာတော်တော်ရင်းရိုင်သွားတယ်နာမည်ကြီးပရပိုက်နှစ်ဦးကနေဘုရားဘုရားရဲ့တပည့်တော်ကအဖြစ်ခံယူသွားတော့သူတို့ရဲ့ခိုင်းကြီးဟာရင်းရိုင်သွားတယ် ရှင်းရင်သွားတဲ့အခါကျတော့ဘလို့ဖြစ်လဲလို့ဆိုရင်ကြီးညိုသူကိုးွယ်သူစိတ်ကပ်သူနဲသွားတော့လက်တပ်ပကအကျော်စောတွေနဲသွားတယ်။ဟောနောက်ဆုံးမှာမြတ်စွာဘုရားနဲ့မြတ်စွာဘုရားရဲ့တပည့်တော်ကတွေနဲ့ရှင်းပြိုင်နိုင်စွမ်းမရှိဘူး။ပြိုင်နိုင်သူတို့ပဲရှုံးနေတယ်။အယူဝါဒရေးရတွေကလည်းမြောင်များစွာပြောကြ။ပြောလိုက်တိုင်းရှင်းပြိုင်လိုက်တာနဲ့သူတို့ရဲ့အယူဝါဒတွေက ရင်းရိုင်သွားတာတွေများတယ်အဲ့တော့လူကြီးညိုမှုလူကြိုက်မှုတွေနဲလာတယ်တဖြည်းဖြည်းပရပိုက်တွေကိုကြီးညိုသူနဲလာတယ်နဲလာတဲ့အခါကျတော့ဘာလုပ်လဲ။ကြာမိကြံရာချန်တာပေါ့ဂေါရမဘုရားဘာတွေဟောတယ်လဲအတွင်းဝင်ပြီးတော့လေ့လာမယ်ဆိုတွင်းဝင်ပြီးလေ့လာဆိုပြီးတော့သူတိမဆိုလို့ရှင် ရသော်ဂေါရမဘုရားရဲ့ဟောပြောတဲ့တရားတွေကိုဝင်ရောက်ပြီးတော့ခိုးယူမယ်ဆိုပြီးတော့တိတ်တဆိတ်သာသနာပေါင်းဝင်လာတယ်။နော်ဝင်လာပြီးတော့ဘုန်းကြီးဝတ်တယ်။ဘုန်းကြီးဝတ်ပြီးတော့မြတ်စွာဘုရားဟောတဲ့တရားတွေကိုသင်တာ။သင်ရင်သင်ရင်နဲ့နောက်ပိုင်းကျတော့သူကတော့ရဟန္တာဖြစ်သွားတယ်။အခုတရပတ်ဆိုတဲ့ပြပိုက်ကြတော့ဘုရားတရားတော်တွေကိုသူ အတော်အသင့်လေးလာပြီးတဲ့အခါမှာသူလူထွက်သွားတယ်။ရဟန်းဘဝကနေလူထွက်ပြီးပြပိုက်အဝတ်ပြန်ဝတ်တယ်။ပြန်ဝတ်ပြီးတော့ရာဇဂိုမြို့ထဲမှာလျှောက်ပြီးသူဘာပြောတော့ဆိုတော့ငါဟာတัจ္ကြပုတ္တိယတမနာတัจ္ကြပုတ္တိယတမနာတွေရဲ့အယူဝါဒသူတို့ရဲ့တရားဓမ္မတွေကိုငါသိတယ်။ငါကောင်းကောင်းသိခဲ့တယ်။ ကောင်းကောင်းသိလို့ပဲအဲ့ဒီသူတို့ရဲ့အယူဝါဒထဲမှာငါဆက်မနေဘူးအခုငါထွက်လာခဲ့တာအလကားပဲသူတို့ရဲ့အယူဝါဒတရားတွေဆိုတာအလကားဟာတွေအနှစ်မရှိဘူးနဲ့ရာဇဂိုကျွဲမှာအဖောင်အရင်တန်တန်နဲ့သရပိုက်ကသရပတ်ဆိုတဲ့ပြပိုက်ကြီးကလိုက်ပြီးတော့ပြောတာတစ်မျိုးလုံးအနှံ့နော်ရသော်ဘုရားရဲ့တရားနဲ့ပတ်သက်ပြီးတော့သူကလိုက်ပြီးတော့ မမှန်ကန်မှုဆိုတာတွေကိုသူကိုယ်တိုင်သိလာရတဲ့သူကိုယ်တိုင်ဘယ်နဲ့ဘယ်နဲ့ချင်းဘယ်နဲ့ခါ
ยะสาวะยะเตียรอฤดูบะเนนิณีภิรจิตตงเกเรอะละกาเวสุราโกลูฤทินยอมเมียนออมเพ่ออนไล่ภิรตุเปียวละเอรลุเปียวเดคาจารอซ้นขันยินยะหันโนฤกาจ้าลาจาจ้าลาโรจ้องยอกเดคามะสาวะยะออชอกเดอะชินพะยาตะบี้รุซ้นขันยินตะระบะโซเรปะระไบกะงาคุเว ธรรมตาตนาอะนี่ถั่วขวัญลาเกะติรู้เตียรี่งาติเกะติหลุบ่มาอนิมิสิหลุงาอะริกะนี่ถั่วขวัญลาเกะงาอะริบ่มะณีร้อเบะเนี่ยสุขขวัญลาเกะเลยสุดแล้วเจ้าเปียวนี่บ่าเดพะยาเด้ยัสสาพะยาดีหลุမျိုးเร้อยู่อะเด้มาหมอดันเตียรี่เปียวนี่เด้อะเจ้ากูตะบี้รอเมียติอ่องชอกทาบี အဲ့ဒီပြပိုက်တွေအများနားရောက်သွားမှကိုငဲ့ညာတနာတော့အဖြစ်သိပ္ပိနိကမြေကန်းကြီးမှာရှိတယ်ပြပိုက်ကျောင်းတဲ့ကြီးကိုမြတ်စွာဘုရားကြွပြီးတော့ရှင်းနေတော်မူပါလို့ဆိုပြီးရန်နေရာလျှောက်ကြတယ်အဲ့ဒီမှာသိပ္ပိနိကဆိုတဲ့မြေကန်းကြီးမှာကြီးမားတဲ့ပြပိုက်ကျောင်းတဲ့ကြီးရှိတယ်ပြပိုက်တွေမြောင်များစွာပြပိုက်တွေတုံးထောင်လောက်အဲ့ဒီမှာနေထိုင်ကြတယ်နော်ပြပိုက်ကျောင်းတဲ့ကြီးအကြီးမားကြီးရှ
Adara sore provide Takulu dai sore provide Konzo Tinshare provide Arima Ayuara ye ama Tinsha Vido Konzo lone de provide Nija Ero Taraba sore provide Gale Arima Nira Dane Yasav Yaga นี่แหละไปตะบ้าได้ไก่อ้องอย่ายักกะถะพี่တော့นี่ปี้ได้อาคามราษฎรမျိုးผัดพี่တော့ยัสสวะพยาမျိုးแท้ก็ผัดมาဖြစ်တော့จังทวิติงกาติงกาကိုยုံပြီးတော့ตะเวยหล่วยပြီးတော့ราษฎรမျိုးแท้ก็ผัดพี่ไอ้นี่ตะบี้นี่ก็เมกัมมาရှိတယ်ประไบจ้องได้กูตะบ้าได้จั่วตัวตะบ้าได้จั่วตัวไล่จั่วตัวพี่โหยောက်ได้อาคา ตระบะปรไบกะนี่ตูหาขอรมะตะบี้ยะหันภิเนถ่ายแก่ได้อตุ่ยจုံนี่อตุ่ยจုံศีลมวยนี่ลงน่ะทําไมเนาะอตุ่ยจုံนี่เปลี่ยนเปล่านี่ยัสสวะพะยาแลลาย่อตูอ่ะบามาอนิตตาราไม่สิบูบามาไม่หอบูมันแลไม่มั่นบูสรอะดิอาบองอายินตันเนี่ยเปล่านี่ ญัสสวะพะยาก็ยောက်เลลาย่อคันลั้นๆก็เห็นเนาะปรไบเตียโหมาโหมาลาณีบีลาณีบีสุบิญัสสวะพะยาลาลุษิญเนาะยินเจ้มุอย่าตรุโจโซจะโจโซบีเนียถ่ายกินไปเลยเอ้อญัสสวะพะยาก็จั่วลาจั่วลาพี่တော့ตู้ด้วยขึ้นถ่าได้เนี่ยมาถ่ายพี่တော့ไม่ใช้ไม่ตั่วเว้ยญัสสวะพะยาก็บาสกาเปียวณีจ่าดาโรเมยิงกะนี่ ตระบะปรไบจีเปียวနေတာကိုပြောတော့ယသောဗျာသူ့ကိုဖိတ်ခေါ်တယ်ဖိတ်ခေါ်တယ်အေးတမနာတัจ္ကြပုတ္တရာတွေရဲ့တရားကိုသိတယ်ဆိုတာမင်းဘယ်လိုသိတာလဲပြောပြပါငါ့ကိုပြောပြစမ်းပါဘာတွေသိလာခဲ့မင်းသိတာတွေမပြည့်စုံသေးရင်ငါဖြစ်ပြီမယ်နော် မပြည့်စုံသေးဘူးဆိုရင်ငါဖြစ်ပြီမယ်ပြည့်စုံတယ်ဆိုရင်ငါကမှန်ကန်တယ်ဆိုတာငါကွန်ဖာမ်လုပ်မှာပေါ့ပြောပါအဲ့ကြတော့ခေါင်းကြီးငုံတယ်ပြောဘူးယသော်ဗျာထပ်မေးတယ်ပြောပါလေဘယ်ခုပဲပြောနေငါသိလို့ထွက်လာတယ်ဆိုတော့ဘာတွေသိဘယ်လိုသိတာဘယ်တရားတွေမင်းသိခဲ့တာတော့ပြောပြပါဘယ်ချက်တွေဘယ်ချက်တွေသိတာ၃ချိန်တိုင်ယသော်ဗျာကသိရင်ပြောပါမပြည့်စုံသေးရင်သူဖြစ်ပြီပါမယ် ပြေဆုံးလို့ရှိရင်လေငါကွန်ဖာမ်းလုပ်ပါမယ်လို့အတီးပြုတ်ပေးမယ်လို့ပြောတာတရဘပြပိုက်ကြီးကခုနကတော့အဘောင်အရင်တန်တာမြတ်စွာဘုရားရှေ့လဲရောက်ရောခေါင်းကြီးငုံပြီးဘာတစ်ခုမှပြန်မပြောရင်နော်တိတယ်ဆိုရင်မြတ်စွာဘုရားမေးလိုက်ရင်သူတို့ကရောက်တော့မှာဟုတ်အဲ့ဒါကြောင့်မို့လို့လုံးဝပြန်မပြောဘဲနဲ့ခေါင်းငုံနေတဲ့အချိန်မှာမြတ်စွာဘုရားက
kuke sekarang ni jauh challenge laut apa, no? Challenge laut eh. Acha tahun je ni pada biro provide itu challenge laut. Singkor apa, no? Kuke sekarang ni se. Piah singkor ni se, biro jaja jaja hulu lembu tenyan ni. Ya so piah ka pekor ni. Ya so piah ha. Mama piah ram yu mau pu. Kerana ni. Ya so piah. Acha nadi ane. มาอ๋ออาจารย์นาเดียเนี่ยยัสสะพยาอภิกขอเลยไปเลยอภิกขอเลยเลยสอดีๆๆนี่ดีๆๆนี่กูงากูปัญญาเนี่ยตีเลยลูกเปล่าถ่าได้แท้มั้ยเบหาภิกษุอศีวิยาไม่ตีบ่าวลูกทอดปะไหนมะล่ะทอดปะไหนทอดปะอ๋อทอดปะไหนทอดปะ แกวิงาไม่ตีผู้สิงาวงคันเมทอดปะไหนทอดปะดีเฉ็ดเนี่ยปัดเสร็จเลยเวงาโหทอดปะไหนเมปกูไม่ใช่บ่าวเด้เบเตียภิญอศีวิยาไม่ตีได้บ่าวสรเอาทอดปะไหนซอมบดุบ่ไม่ใช่กูนอกแต่คาดุริยะเฉ็ดเนี่ยงาเยตันนะมาดีอาตวะเตียริหาโกมีดาผิดเด้เอริโลโกมีดาผิดเด้โลงาวงคันพี่รอเจญญาทาดา อาชีพยานตนมาดีอาตวะฤทธิ์ภิญจันนิบาติเด้ลูกทอดปะไหนเนี่ยปกูสิล่ะสิยินทอดปะสรแล้วบดุบ่มาทอดปะเนี่ยเอริลูกทอดปะไหนซ้อนสิเดปกูเลยลงว่าไม่สิวยัสสะพยาเยเยงโหไม่เปล่าไล่ได้นอกตะเฉ็ดก็တော့ถ้าเอาไม่ดีอิจิ่จิ่มเลยส่วนดีอโจกูเตชาบ่ฮอริเตียก็ทุษ่องเลยอุบาเมสว่าတော့ เมตตาภาวนาปွားရင်เมตตาภาวิตบะโธตัตตะปะหานายะเมตตาปွားလို့ရှင်โธตะเปี่ยวတယ်เอ้เมตตาปွားရင်တန်းเนี่ยโธตะမเปี่ยวဘူးငါပြောတဲ့สนิทတကြปွားရင်တန်းเนี่ยโธตะမเปี่ยวဘူးဒီအလုတ်ကเนาะเมตตาปွားပါရင်တန်းเนี่ยโธตะမเปี่ยวဘူးဆိုရင်အလုတ်မဖြစ်ဘူးလို့ထောက်ပြနိုင်လား อตุบะภาวิตัพพะรากัตตะปะหานายะตฤตาฉิกขินเนตนาราคะโอเผชาโพด้วยอตุบะภาวนาปွားบาจาจนนะปွားเยตันเนตนาราคะไม่เปี่ยวพูโลทอดปะไหนล่ะอ๋อดีอโจด้วยดีลั้นเซ็งโกฉ่ำมัดทาบิไอ้ไตชอกลั้นเนปกโกหอรี่ลุ่ส่งแยกกันนี่พี่รอ มาผิดปอเสบูโลทอดปะไหนดล่ะทอดปะไหนในปู่กูเตียวมาไม่ရှိหรอกจีมาดีโลทอดปะไหนในปู่กูตะอู้มาหลู่เด้มาแล้วไม่ရှိหูตะมนะเปมนะฤเด้มาแล้วไม่ရှိหูณัฏฏิเปมาฤเด้มาแล้วไม่ရှိหูเมษวาพยาก็ดีอัจฉะติเนี่ยปัดเสร็จพี่รอเยเยงวงวงไม่จาแก่ละเอริโลแลไม่จาพี่รอเมษวาพยาตูโรกูเปียวไหนในปู่กูชื่อถั่วเปียว ဆိုပြီးတော့ပရပိုက်တွေကိုဒီအချက်ဒီအချက်တွေနဲ့ပတ်သက်ပြီးထောက်ပြနိုင်ရင်ပြောလို့ဆိုတော့ဘယ်သူမှမပြောအလုံးငြိမ်သွားတာခေါဏကတရပဆိုတဲ့ပရပိုက်ကြီးကအဘောင်အယင်းတန်နဲ့ဖျားမလာခင်ကပြောနေတဲ့ပုဂ္ဂိုလ်ကခေါင်းကြီးငိုင်းဆိုင်ချပြီးတော့မျက်နာကြီးကမသားမယာနဲ့အဲ့ဒါကြံမှိုင်ပြီးတော့ဘာမှပြောစရာမရှိဘဲနဲ့ခါတယ်ငုတ်တုတ်ချိထိုင်နေ เอดีเฉ็ดนี่เนี่ยเมไล่มั้ยဆိုလို့ရှိရင်เนี่ยမြတ်စွာဘုရားဓမ္မစစ်အားဖြင့်ငါမေးလိုက်မယ်ဆိုလို့ရှိရင်เนี่ยငါကိုတုံ့ပြန်ပြီးတော့ပြောနိုင်မယ်ပုဂ္ဂိုလ်မရှိဘူးဆိုတာငါသိတယ်အဲ့ဒါလို့တုံ့ပြန်မပြောဘဲနဲ့ငါပြောတဲ့စကားနဲ့ပတ်သက်လာလို့ရှိရင်မနစ်သက်တဲ့အမူအရာပြခြင်းလဲပြလိုက်မယ်တဲ့တော့မဟုတ် ဒီစကားကိုဖယ်ထုတ်ပြီးတော့အပြင်စကားတွေအပြင်စကားတွေထည့်ပြီးတော့မူလစကားကိုဖယ်ထုတ်ပြစ်ထားလဲလှုပ်ချင်လှုပ်လိုက်မယ်တဲ့တော့မဟုတ်ဘာမှမပြောနိုင်မဲနဲ့နော်ငုတ်တုတ်ကြီးထိုင်ရင်လဲထိုင်နေမယ်အเจ้าရာတစ်ခုနဲ့တစ်ခုဖုံးကွယ်ပြီးတော့လဲပဲရှောင်းတိန်နေလိမ့်မယ်လို့ ไอ้ดิแท้ก็ตะမျိုးမျိုးပဲဖြစ်မယ်အခုตระบะประไบจี้ပဲជីလို့ဆိုပြီးမြတ်စွာဘုရားလက်ညှိုးထုတ်ပြော
ตัวงาโอบามาเปลี่ยนมาเปลี่ยวไหนมูสวีรอมเยสอบยากะตะคูจินตะคูจินศีลินเปลี่ยวปะบีก้องเงินยังอ่ะเปลี่ยนจั่วตัวไล่ตาอะนี่มาเอาปรไวดิกูเปลี่ยวบีเปลี่ยนจั่วเยสอบยาแลจั่วตัวยอจันเนปรไวดิกะตระบะปรไวกูไว้ปิ๊ดเปลี่ยวจ๋าบ่เอ๊ะคนน่ะเรามาโมลาเกลาฉินนี่ตันห่าวเนี่ยอะคูเมยกวยตันผิดตัวบ่ล่ะ ฉินนี่จี้อ่ะกูมาเมยกวยจี้ผิดตัวไปสรแล้วยังก็มามาลาเกนน้องก็อบอายตันเนี่ยเปลาะไล่ตางาติเลยงาติเลยอกုံติเกเลยเนี่ยเปลาะเลยอะกูจะรอเมยละตะค้อมมาไม่ผิดไหนมาล่ะสุบิรไว้ปิ๊ดโทเนี่ยจะเด้ดากะตระบะตุ๊ดตันมามัดตันตินทาราเลยโหจิ้นจุเปลาะปะเนาะเออดิประไวดิเนี่ยปัดเสร็จละเด้คํามาแล้วเว้ยยัสสอพะยาประไวดิจ้องกูจั่วๆปิ๊ด ที่อมันเตยาเนี่ยปัดเสร็จไปแล้วศีลเนี่ยฮ้อจาเลยสิจ้ะสิตะชู่ประไวดิก็ญัณแท้ไปแล้วอมันเตยาโหนึกไฉ่ได้ประไวดิเลยสิเตชู่ประไวดิจ้ะแล้วตรุบัวโหไม่สนล้นหน่ายลุยัสสอพะยาโหจิญโญเลซ่าราโหปะต่อเลยเวตรุอยู่วาระมาเสร็จเลยณีจ้ะดาดิเลยอะหมายจิสิเตบ่เอเตยาฉิกเห็นตรุเราเซนปริตตะปองนุโลกะธารุด้วย ยัสสอพะยาเยญะพุทธะเยจุบันเจตติหามิมิเนี่ยบาตาวาระมาดูเดปกโกฤดิโหละอจุตะยอมมุผิดปอเสียมหากรุณาอจินนาเตยาท้าพี่รอปรไวฏิเยยังโกจั่วพี่รอเตยาฮ้อแก่เดเฉิงมองเลยเมตตามะมะหาบาเดเตยาฮ้อแก่ติด้วยจังอมันเตยาโกติสิพี่รอปรไวฏิหาอจุตะยายะตั้วพี่พุทธะเยตะบิดาโหกะขันตั้วเดศีลตาริพุทธะโหสิมองมอกกลันโตโหลปรไวบวชฤ ประไวกันนี่พี่รอยะหันบัวกูเปียงละได้ปกโกนี่แหละเหมียซัวสิได้สรติยะละบ่เอ๊ะถ้าจังยะพุทธะเยโลกะธารุด้วยจุบันอัธรมุหาภิญอะเหมียด้วยก้าวญุชันตาดิอะหมายีผิดสิနိုင်เลยสรเอาติสิจิญโญช้าหยาปิโดดฤยเลยยะพุทธะเยคงเจซุฤดิอายุปิกะพุทธะนุตติภาวนาปวามะอาทุยามาผิดเลยลูกโกสิโกสิณะลงต้วนปิรอ ဘုရားတို့တတိဘာဝနာတရားဖြစ်ပွားအောင်ကြိုးစားနိုင်ကြပါစေကုန်တည်းသာသနာ့ဘုရားသာသနာ့ဘုရားမေတ္တာပို့ရအောင်တတဝါများစွာတတဝါများစွာဖေးရန်ကွာဖေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတဝါများစွာ ဖေးရန်ကွာဖေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေကျမ်းမေတ္တာရေကျမ်းသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေကျမ်းမေတ္တာရေကျမ်းသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေ သေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေဖုန်လန္တသုခပင်ကစားမေတ္တာပုန်နေဒုသင်္ကမ မနောတရာတိသဗ္ဗေတံဘဝယံတုဒုက္ခနကမေတ္တာပုန်နေတုသင်္ကမစုပေါင်းပို့အမေတ္တာတဟုရောင်မြူပဝင်းဝေလာမင်းနေရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရာတိမြင်မြဖြူစင်အေကြည်လင်းသည့်ရေစင်ပြည့်တင့်စိန်နှလုံးတည်းဟုသောရေအိုင်ကြီးအတွင်၌ ทุกขเวงสาสินทาวระอิมยจิตาตายาปွင့်ลั้นฉันทาทุกขะดิหุโตกุมุตระจาบันโนติพ้องลันดาวันตาหวยมิวมงลุลิยจินุเวจงผู้ป่วยญะกงนิภิเวทุกขันตะกาลิอ๋อลิเตยอเสตินเปญปิติดิหุโตยะนันโนติปวายันตุกองสวาเมตุยจัยลันยุณีจะบาสิกงตะดี สาธุสาธุสาธุ